မင်္ဂလာမနက်ခင်ပါရှင်ဒီနေ့2ရက်4လ2023တနင်္ဂနွေနေ့မှာဆရာမကြီးဒေါက်ခင်းကြီးရဲ့ရေးသားထားသောအထူးသူများပေါင်းချုပ်စာအုပ်မှာအိမ်ဆိုတဲ့ဝတ္ထုတိုလေးကိုဖတ်ပြပါစေရှင်အိမ် House is made by handHome is made by heart. ဒီစကားလုံးလေးများကိုကြားဘူးကလေးကအိမ်အကြောင်းခဏခဏစဉ်းစားမိသည်။တခါတော့ကိုနှစ်အတူလေကွင်းများပတ်စီတို့လမ်းလျှောက်ထွက်ခဲ့ဘူးသည်။ဝေးကွာသောလေကွင်းတစ်နေရာတွင်သဲလေးချစ်တန်ချီကိုတွေ့ခဲ့ရသည်။ပြီးတော့ကိုတာဝင်နှင့်အညာဘက်ကိုပြောင်းရွှေ့ရသောနေ့တနေ့တုန်းကလည်းမိရထားနှင့်ခီးထွက်ခဲ့ကြသည်။နနက်အစောကြီးရန်ကုန်ဘူတာကြီးကိုလွန်သောတိုက်တာများကိုတွေ့ရသည်။ပြီးတော့တင်ငယ်ညွန်ဘက်ကလူနေအိမ်ကြီးများကိုဖြတ်ကျော်လာခဲ့ရသည်။ဆောင်းနနက်နေကြီးအောက်တွင်တဏိမူများသည်ဟောင်းနှွမ်း၍မဲချောက်နေပြီ။တိန့်ချူကအဆူလိုက်တချို့ကပြန့်ကျဲနေသည့်ပဝန်းကျင်တွင်ရွှွင့်ပွက်များရေအိုင်များရေဆက်ဆက်ထဲတွင်ဘဲတအုပ်ဘဲရီနောက်ကကလေးတွေလည်းမဲမဲလေးတွေနှင်းမုံများစောင်းနေတဲ့တွင်တောက်ပဝင်းလက်နေသလောက်တဲအိမ်များသည်မိမိန်မွေးချောင်းနေသည်လေခွက်များကိုတွေ့ရပြီးရိပ်ဖြက်ပြီးစလေခွင်းပြင်ကျဲတွင်တဲပူပူအိုက်အိုက်ကလေးများတရေနှင့်တည်းအလန်းကွာလာသည်မိုးရင်းနှုံးကလေဓမားများ၏လေသေးများဖြန့်တူသည်လေသောအစွန်းတွင်စိမ့်မြသောတောအုပ်ကိုတွေ့ရသည်တစ်ပင်များအလဲတွင်တွက်ခေါင်မိုးနှင့်ဘုံကြီးကြောင်ထုံးဖြူဖွေးနှင့်ဖျားလေးတစုပါဝငင်းနေရလဲမရှိဖြူဟုကိုကမေးပါသည်တဲလေးတွင်အင်္ဂလိပ်တွေဟုဖြေခဲ့ပါသည်ကိုနှစ်မရခင်စာသင်နှုန်းကလည်းမြဝင်ယူဆုံးရှိအစကီမိုတို့ဆောက်လုပ်ထားသောရေခဲတုံးအိမ်ပူပူဝိုင်းဝိုင်းလေးများအိန္ဒိယလူနီတို့၏ရွက်ဖြင့်တဲမြင့်များအာဖရိကဒေါ်ရရှိပစ်ကမီလူပုကလေးများ၏တဲအိမ်လေးများကိုစိတ်ဝင်စားခဲ့ရသည်မြို့ပြကြီးတွေမှာတော့ဟိုတယ်တွေထိုက်တီဟိုတယ်တိုက်တူနန်းတော်ကြီးတွေအမှန်တော့အားလုံးလက်နဲ့ဆောက်လုပ်ထားအပ်တော့အိမ်တွေပဲ။ဝါးနဲ့ဆောက်တော့တဲ၊တင်းနဲ့ဆောက်တော့အိမ်၊အုပ်နဲ့ဆောက်တော့တိုက်ပဲပေါ့။ကိုနဲ့ဟန်နီမွန်းထွက်တုန်းကဘန်ကောက်မှာဒိုစစ်ဟိုတယ်တွင်တဲခိုခဲ့ကြသည်။မြင့်မာခန့်တယ်လိုက်သည့်ဟိုတယ်ကြီးပရင်မညှော်ကြည့်လိုက်တော့ညီပြင်းတွင်ပြဝတ်နေသည့်တိုက်အိမ်များကိုင်ရိုရောက်ခဲ့တုန်းကလည်းအမ်မခမ်းဝဲဘရင်တင်ကြိုင်ပိရမစ်တီကြီးတွေတွေ့ခဲ့ရသေးသည်ဒါတွေလည်းဘရင်အမိန့်တော်နှင့်တိုင်းလူပြည်သားများလက်ဖြင့်ဆောက်ခဲ့ရသောအဆောက်အုံကြီးများပါပဲထို့သောရှေးကူတင်ကြိုင်ဟောင်းများတွင်စင်ရဲသူအီဂျစ်ပြည်သားတို့အိမ်လုံးနေကြသည်တနေ့တုန်းကတငယ်ချင်းတယောက်အိမ်ကိုရောက်ခဲ့သည်သူအိမ်သည်မြို့ဆော်မှာတလန်လောက်ကျဲသောလမ်းပေါ်တွင်အုတ်ခဲနှလုံးစီတန်းစီထားသောအုတ်ခဲများပေါ်ဖြတ်ကျော်၍သွားရသည်အိမ်နဲ့အိမ်တော့အိမ်ပါပဲခလေကားနဲ့နဲ့သုံးထစ်ကိုကျော်လိုက်တော့ဖယုဖျဲကြံခင်များကိုတွေ့ရသည်သူသည်ကျမ်းမော်ထိုင်ချရင်အိမ်ဘေးကိုကြည့်မိသည်အကာကပလတ်စတစ်အထူစားတပိုင်းကာ၍တပိုင်းကဂုံအိတ်ဆုပ်ကာထားသည်ဒါလည်းအိမ်ဘဲပေါ့လေဟုကိုဘသာကိုမှတ်ချက်ချရင်တပြင်းချမိ၏လူဖြစ်လာတဲ့ကနေထိုင်ဖို့အိမ်ဆိုတာပေါ်လာရသည်ပဲဝတ္ထုဖြစ်စီလူဤအုံနောက်အကြဉျံလာ၍အိမ်ဆိုတော့အဆောက်အဦသည်ပုံစံအမျိုးမျိုးပြောင်းလဲလာသည်ကြောက်ခစ်တုံးကကြောက်လိုက်ကူအိမ်လုံး၍ကြောက်လိုက်ကူကိုအိမ်လုံး၍နေကြသည်
Now dolly, doma yaro, do de warri ni dru in solo ni tanjati. De wa o sadi, which would be siri go pubin yi. Lenni solo do sa ungo, in who codi who, tu bada do macha cha yi. Do the in chow dreen, go ni in solo kejadi, chow yin gole, dreamy di. Do mien in li sao yi. Debe pipsi bono, a pao miam ya, a tat chuya chong chong, can you cook babsi no? Biro chang ya, jeje gomi libo ma. Throw di, throw ye go by in the dress in la gejati. Go chaitalu, down only boma, chang lead cook ya gejati. E ka wam pi. Go laga go suyi, do laga li ni. Sadauga, throw near boago sage jati. Ledama ya the masgane suli, Dama ucha sagea dom nibo, Dimiboma goga de bimya sayu, duga bamimya sakedi, Nuu yauto, Biaunu nido, Tin shubin tatri, La me wenwa waku, Ne yauta niji mijati, Du saita do bangima sabe bemya yanandi, Lerin dimbianidi, Nui namu sare, Through in Bowen Jinshi, the Bimya, a kind tama nawali myadi, in Sao Jadi. Nat Limyadi, aim a bioge, nya nyin libi e, the yemya jari. Do win yin diso dwado, diso dwado, nu pet digo natang jadi. Go say good lo, then him ni yapa. The yeto, tightly the long through yage jadi. Mishu pu ye. Dogu, the Mia, the da, since in Jeje, ne, tightly the low, Yabino, go the jinnap, young shinidi, Mashu Pugu Rangale, a pinry, a low low to Mimida Pippi me, Engo Chitti, Alla Chen Yali, Engo, to Lampin Daddy, Shua Kamya Bado, Zakansi Myama. Mahogany yaw kampwe ditam yanhi banan ya ladi. The bataka do gentai tari jangi ma biang let chomwinidi. The nesozoga le tado pia beninzi ma pia kama jolun yi egan ya mwipianidi. Niji num yadi zakansi ma inte do choja la jadi. Ekans weshi nyayang pan pan o ni ninzi pum yago, nanet nijiga no sayati. Go di egama tanga nanet the dinzago, patadi. Go a jack die elema, can't yet coo badi di. Mipu, domia taitema, pony sonjuya o no? Pony miam yama sonjujin di soyi. Go jay pony a ba, donzang ababa, ben yu, sonjui kaya didi. Dra se pi, shun lan nido, gumyanago ji in, do ji nu nite kaya di. Home is made by heart. Nalona nit, de puke ba do, dru e nanui, go di, do nalonago, a sin nui nui, tritui, shizi kedalo, do di le, dru e nango. To eat Nalona ma, boom yam yanit. Doyle, ye puer kebati. Didole, home so doors galon ye a tapego, to pianle sinami badi. To jage budo so me ya. A house so door a yaka. The wa o do go, lenit di sao tagro, sao so basso. Dilo soli, a ten alone it di sao tado. Home so do ya so digo, me da su in now su hu yan so yam ni la. Do night joe wa do zagalom yamashi, do badam a pianta ba. Do ngenega, inlet so ya kika, zaga, the long jagge booty. The kenji, home pian no me de. Home so di ma, do mu yam ni, inglango sulubadi. Dirole, home so do de bega, mu yam ni me da su in now su hu. Bada bianya bamila. Midazu gule, family who binya shimya, so ta ke bianti. Do the
ငယ်ငယ်ကမြို့လေးတစ်မြို့မှာနေခဲ့သည်ဒစ်စထရစ်မြို့လေးတစ်မြို့မှာနေခဲ့သည်ကြီးမားသောမိသားစုကြီးတစ်စုံတည်းမှမွေးဖွားလာခဲ့သည်သူတို့မွေးသောလေးပင်သုံးခန်းတစ်သားနှစ်ထပ်အိမ်ကြီးမှာသူတို့မိသားစုသည်မိမိ၏နှလုံးသားဖြစ်ဖွဲ့စည်း၍နွေရင်ထွေးနှင့်ပျော်ရွှင်စရာမိသားစုကြီးပါပဲ သူလုံးလုံးဖို့ရေးကြီးရမျက်နှာရကိုရှာဖို့ရန်ကုန်မြို့ကြီးကိုထွက်လာတော့မိမိနှင့်အင်ကြီးကိုလွန်သည်တဲကနေရမှာခြေချရသလိုဖြစ်တော့မိမိနှလုံးသားမှာကျင်နာတရားကိုတန်တာမိသည်တောအင်ကြီးနှင့်ဘာမှမတူတော့တဏိမို့အုပ်ချိုးပဲ့များကာထားသောခန်းချင်းလေးတွေခဏခဏငုံမိသည်ပြန့်ကျဲတော့အင်ကြီးကိုလွန်ဆုံမိသည် သူငငယ်တော့ကလည်းမိမိကိုယ်တိုင်ချုပ်ပြီးသောဇာယင်မီအောက်ခံအင်ဂျင်နဲ့ဇာနာသက်ပေါင်းမီတိုဖြူဖြူလေးကိုရေချိုးပြီးတိုင်းသူ့ကိုထိန်းသူထံမှတောင်းခံ၍ဝတ်သက်သည်မိမိလက်ရာအင်ဂျီသားမကမိမိချက်သောအငွေ့တထောင်ထောင်နှင့်ဟင်းလျာများကိုလည်းတန်တာမိသည်ဘယ်တော့မှလမ်းဘေးထမင်းဆိုင်ဟင်းများကိုမစားသက်တော်သူသည်ရန်ကုန်ရောက်တော့ လမ်းမေးဆိုင်ကထမင်းကြိုက်ကိုမှာစားနေရသည်။သာသမီတွေအားလုံးကိုမိမိညီသူညီမျှချက်ပါတယ်။ဒါပေမဲ့သမီးကမိသားစုကခွဲခွာပြီးတရက်တစ်ကြေးကိုထွက်ခွာသွားရသူမှုအထူးမေတ္တာပို့ပါတယ်။မိသားစုတိုက်တိုက်ဝင်ဝင်နဲ့စုပေါင်းစားကြတဲ့ထမင်းဝိုင်းမှာသမီးတနေရာလစ်နေတော့မိမိသမီးကိုပို့ပြီးတရိပ်ရပါတယ်။ ရန်ကုန်၏ကန္နာရမှာသူအားငယ်နေပါသည်ဆိုတော့မိမိသည်သူ့ကိုဒီလိုပဲစာရေးခဲ့သည်မိမိစာကိုဖတ်ရင်သူမျက်ရည်တွေတွေ့တွေ့ကြခဲ့ရသည်တန်တာမိသည်ကတော့တစ်သားနှင့်ဆောက်ထားသောအင်ကြီးကိုရောမိမိ၏နှလုံးသားနှင့်ဖွဲ့စည်းထားသောမိသားစုကိုရောဆိုပါစို့ရေကြီးရမျက်နှာရကိုရှာခဲ့ပြီးမြက်သူ့လမ်းမှာရေကနောက်၍ ညက်ကချောက်တိခါချောက်ခဲ့သည်ရေကခန်း၍မြက်ချမ်းတွင်လည်းတွေ့ရသည်ဒီချိန်နှုန်းကလည်းလက်နှင့်ဆောက်လုပ်အပ်သောဝါဒနိတိအုတ်တွေရွှေပိန်းချတိုင်ကြီးတွင်ဆောက်လုပ်အပ်သောအိမ်ဘိဗံအဆောက်အုံများတွင်ဟုံးမှုသောနှစ်လိုပွဲအိမ်တော်စုကိုရှာကြည့်မိသည်တခါတည်းဆိုဖာများပန်းမွင့်ဖော်မိုင်းလုံးကော်စောများ ရွှေသားနယံများသည်အိမ်ဟူသောအဓိပ္ပာယ်ကိုဖော်ဆောင်ခြင်းမှစောင့်မည်ဟုတ်၏သူငယ်ငယ်ကနွားကြောင်းသူမပြိုင်ဝတ္ထုကိုဖတ်ပူသည်နွားကြောင်းသူမပြိုင်သည်သူ့နွားအုံများကိုသိမ်းပြီးအိမ်ပြန်ချိန်မှာညက်နေရိုးရီဖြစ်သည်ညက်နေဆောင်တွင်ဝေယုံတန်းပေါ်တွဲလွဲခိုနေသောနေလုံးရဲရဲကြီးကိုကြည်ကအားရပါရကြီးသည် သူရဝင်းဝါရှိအကျော်တဲတော်ပွေးသည်အကျော်များရောက်ကုန်၍အကျိုးအပဲ့များကြံသည်တို့ကိုစူပောင်း၍သူ့ကိုထုတ်ပေးသည်သူသည်အကျော်ပဲ့များကိုစားရင်နွားများကိုနရင်းကုတ်တို့ခွန်လပါရှင်နွားများကိုနွားတင်းကုတ်တို့တချင်းတကြောကြောသည်ဆိုရင်မောင်းနှင်သွားသည်နောက်တော့ဘယင်ကြီးကမပြိုင်ကိုသူ့သမီးတော်နှင့်သူသည်ဆိုရွေးရွှေနန်းတော်ကြီးပေါ်ခေါ်ထားသည် အလှဆုံးနူးညံ့ဆုံးအဝတ်တစားတွေဆင်ပေးသည်ပြောင်းဤသောရွှေတလုံးပေါ်မှာအိတ်ဆက်စီသည်မပြိုင်သည်အိတ်၍မပြောနနက်အာယုံတွင်အဝေးမှနွားခလောက်တံများကိုကြားရသည်နောက်နေ့မှာတော့မပြိုင်ရွှေနန်းတော်ကြီးမှတိတ်တဆိတ်ထွက်ခွာသွားသည်မပြိုင်ပုံကရိုးရိုးလေးပဲဒါပေမဲ့မပြိုင်ဘာကြောင့်ရွှေနန်းတော်အပေါ်မှာမပြောပါသလဲ မရှိဖြူကခဏခဏစဉ်းစားဤနန်းတော်ကြီးကနေစရာအဆောက်အအုံအိမ်အတွင်ဖြစ်ပါတော်လဲသူဤမိသားစုပတ်ဝန်းကျင်ဟုံးမဟုတ်၍မပြိုင်မပြောခြင်းပဲဟုသူတွေးသည်ငငယ်တော့ကလည်း Home, home, sweet sweet home. There is no place like home. တချင်းလေးကိုဆိုဘူးသည် အိမ်ဆိုတာကပုံစံတူအောင်ကောင်းအောင်လက်နှင့်ဆောက်ရရသည် home ဆိုသည်ကနေရာတူရှာရွေးမရထူးခြားသောအတွင်ကိုစောင့်နေသည်မိမိနှင့်မိသားစုကြီးကိုခွဲခွာရပြီးကလေးက
ကြခဲ့ရသောမျက်ရည်ကိုကိုကကျနာသောလက်များဖြင့်တုပ်ပေးခဲ့သည်။သူခဲနေသောနှလုံးသားဆက်အေးအေးကိုထွေးနွေးစေခဲ့သည်။ယခုတော့ကိုနှင့်အတူအင်္ဂလိပ်တစ်ခုသို့မဟုတ်တိုက်ကလေးတစ်လုံးကိုတိဆောက်ခဲ့ပြီးဆိုပါတော့။ဖြတ်တန်းလာသောလမ်းတစ်နေရာဟိုအဝေးတွင်မိမိသည်ကြံရစ်ခဲ့ပါသည်။တနှစ်မိုးလယ်မှာစကားဝါမွေ့မွေးကို ตุกาวนินปั่นไปแก่ดอโกดีแลตุกูควဲกาตวาแก่บาบีโมอูรินตุเอ็งลีมายูซนาปันผู้พุยรี่อสุไลปွင့်ตะอยู่นวยอูรินสะเปยยะนั่นเพ่หล่ายนี่ตะดีปั้นมะอะเลกะหล่ปะดอไตลีเดรินตุติยอกเถดีไตกูยอกอะมีเดตุดีญะสิเมยุละมัดโทไลติตุเมราชินเตติดี မိဘဘဝဆက်ဆက်ပိုင်းမှာတော့စီးစိမ်အုံစာနဲ့တကွာသူ၏အိမ်ကိုဆွန့်လွတ်ခဲ့၍နေကမပါရမီကိုဖြည့်ခဲ့သည်အဲ့ဒီလိုဆွန့်လွတ်ရဲလို့လားသူဒီလင်းလေ၍အဖြေမပေးလို့ပါကိုချွေးနေစာနဲ့ဆောက်လုပ်ခဲ့သောအိမ်လေးပါပဲဒီအိမ်လေးထဲမှာသူနှစ်ကိုနှလုံးသားတို့ဖွဲ့နှောင်ခဲ့ကြသည်ဆိုတော့ဆွန့်လွတ်ရချိန်မှာတုန်လုံးမိတာအမှန်ပဲဒါပေမဲ့လည်းသူစိတ်ကိုယ်သူ လဲစားလိုက်သည်လွမ်းစရာရှိလင်းနာစရာနှင့်ဖိတလိုပေါ်ဆွန့်လွတ်ရခြင်းအတွက်ခံစားရသောဝေဒနာကိုပိုင်ဆိုင်ရခြင်းအတွက်ရရှိသောဒုက္ခနှင့်သူချေလိုက်၏ငယ်တော့ကတော့ပန်းများကိုပွင့်စေသူပေါ်မာလီကသူလိုအပ်သောနေရာမှာမြေပေါက်ပေးုံပဲသူကပန်းပြိုးဒီကစကိုယ်တိုင်လှုပ်၍အပင်ပေါက်လေးများကိုကိုယ်တိုင်ဆိုင်သည် ပဲမင်များတွင်ဖူးတန်လေးတွင်ချီလာလင်ဝမ်းတာလိုက်သည့်ဖြစ်ခြင်းကိုကိုပါခေါ်ပြရသည်။စောင်းဦးမှာသူ့ချံတွင်စောင်းနှင်းပန်းတွင်နေဝေနေသည်။ယခုတော့မာလီကကသုံးရာကျပ်တဲ့။နေရာကျပ်ဆိုရင်အိမ်ပေးရသည်။အိမ်ပေးတော့လဲမာလီလောက်ကင်ပုံမကြိုက်လင်အလုကထုတ်ပြီးပါပြီတဲ့။အိမ်ကစင်မပေးဘူးဆိုပါစို့။နင်ချ၍ရမည်မဟုတ်။သူ့လို တူအမကိုဘဒုကရေးဆိုင်ပါလေလေခါစီယိုဖြတ်ချိန်မှာလဲမာလီကိုအားကိုရသည်တပင်တွေရေလောင်းတော့လဲသူဒီရခင်လိုရေပိုက်ကိုကြကြမခံနိုင်ကြကြမကင်နိုင်အီးလဲမခံနိုင်ပြီးတော့ရေပိုက်တွေပြတ်ပါပြီတဲ့ပိုက်ပြင်သမားခေါ်ရသည်ကမလွယ်မင်းလာကံပြည့်လင်ကောမြူနီစပယ်ကိုပေးရသည်က140ကျပ်ပဲဖြစ်သည် အလုတ်သမားကတစ်ခေါက်60ကျပ်နှုန်းပဲတစ်ခါကံပြည့်လျင်ငွေ900ချောက်ရာကုန်ပါယောတာဝန်ကကြည်လူကအိုလာပြီရောင်းလိုက်တာပဲကောင်းတယ်ဟုသူစိတ်တူဖြေလိုက်သည်နှလုံးသားကိုဆွန့်လွတ်လိုက်ရလျင်နှလုံးသားနှင့်အတူတန်မိုးရှိသောအရာတစ်ခုမှအစာထိုးရယူမည်ဖြစ်သည်ထို့ကြောင့်အိမ်ရောင်းရတော့ငွေထဲမှသူ့လူကျင်သောအရာကိုရရရရလှူလိုက်သည် မလူခင်လှူစေလှူပြီးမှသူပီတိဖြစ်ခဲ့ရသည်ဒီဒါနာကိုတရိယာတိုင်းသူဆွန့်လွတ်ရမှုကိုခေတိတ်ခဲ့ရသည်နိဗ္ဗာန်ရောက်ကြောင်းထောက်ပံ့ဖြစ်ပါစေတည်းဟုသူဆုတောင်းခဲ့သည်ဒါပေမဲ့အိမ်ဟူသောအကြောင်းအရာနှင့်ပတ်သက်၍သူသည်မြတ်စွာဘုရားသခင်၏စကားတစ်လုံးကိုတရိယာမိပြန်သည်အနေကစာတိတန်တာရန် ဖျားဖြစ်သူရောက်တော်မူသောအခါတွင်ကျူးရင်သောဂါထာအစပါပဲထိုဂါထာမှာတဏှာလက်သမားဆောက်လုပ်အပ်သောခန္ဓာသည်ဟုသောအိမ်ကိုငါသည်အပြီးတိုင်ဖြတ်၍ဖြစ်ခဲ့ပြီးဟုဆိုသည်မြတ်စွာဘုရားသခင်ကတော့ခန္ဓာအိမ်ကိုဖြတ်နိုင်ခဲ့ခြင်းအတွက်ဝမ်းမြောက်ဝမ်းသာဥရန်ကျူတော်မူခဲ့နိုင်၏ဥဒံကိုနာကြရော မရွှေပြူစဉ်းစားမိသည့်အကြောင်းများသည်လက်နှင့်ဆောက်လုပ်အပ်သောအိမ်နှင့်နှလုံးသားနှင့်ဖွဲ့စည်းအပ်သောဣဒါစုအကြောင်းပဲဖြစ်သည်ခန္ဓာအိမ်ကိုတကားမှထည့်သွင်းမစဉ်းစားမိခဲ့ယခုမှအိမ်တကားအိမ်တွင်ခန္ဓာသည်ဟုသောအိမ်သည်တွေ့တာဆွဲမဆရာအကောင်းဆုံးပါတကားဟုသိရသည်ဆောက်လုပ်သူလက်သမားအမည်ကတဏှာ၏အတိတ်ဘေကတွေ့တာတမတ်နှစ်သက်ဆွဲလန်းခြင်းခန္ဓာအိမ်ကိုတွေ့မိ၍တဏှာလင်းရသည်
Yesia, Pia, the king, Goro Rime, E. Soelan, Anita so, Cana in Solo do, Dana let the mago, Sha Duyen, Sha ma, Tuba, Dura ma, Shinan, Dongangule, Songe E. Chena so, Yadoria de Wigule, Songe T. Dania Sasa male, Sun Jinjing Abago, Songe E. Parmi Pigayati. Bago Masu. Tweta nita, tamma solan lo laba to, mashri pukado. Nebe miami zacha, sawya umi. Ainui, ainui. Cherry, February, tanguya, shisa konaku. Wutu doli biwa bali. Chima, di wutu do bang chogani biro, ain sore. Aya, di wutu liu, yuiche ava, akuma papurava, engu ku jamaru dolai galama, engu ludai luenjame temare, engu ludai, ema bianibu, seku ne duijame temare, jamamale englishivare, dolai galamu, jamaye. Chitune, queni avare. Eight to a child. Jamaya ain't legal. The lona net these out chin it to a child. T. Jamaluwe ain't knit the metillo. Ain't so real to leo pabjarava. T. Marotia magi kinni you got canna ain't jump pure water. Pure water, camaro. Di jamaru ye solam mu tena bono di angel di angle ko kana angle solam mu jam tena leyare sure ati tia le ko yare tuan sa na thau ne du du le di ati tia le yare kama sinje nai ne ati tadi le ri takana me pibi tasakam me pibi yashi baze lo su tau mare. Dona Yemi Dazu about Long Joe Swa Long Joe Jabazi Ain Ligo Amyan Pianine Jabazi. Now the boat, now we took the boat giant, Pianne, Songzi Jai, or no?